ကိုကိုကိုမြဲတတိထားနေခြင်းဟာသိပညာတိုးတက်ခြင်းအကြောင်းတရားထုတ်တယ်ဆိုတာလည်းကိုကိုကိုတတိထားနေခြင်းသာဖြစ်တယ်ခုနကကိုယ်စိတ်ထဲမှာစိတ်တ ानु ဘသနာလို့ဆိုတဲ့အထဲမှာနော်ငါစိတ်ဟာလောဘတွေနဲ့အဖြစ်များသလားဒေါသတွေနဲ့အတွဲများနေသလားမောဟတွေနဲ့အတွဲများသလားအဲ့တော့လောဘဒေါသဆိုတာကိုယ်ရင်ထဲမှာအမြဲဖြစ်နေတာမဟုတ်တော့မကြာမကြာလာတွဲတာဆိုတာထင်ရှားတယ်ပေါ့ကိုယ်အဝတ်မှာဖြူစီအောင်ဖုတ်ထားတဲ့အဝတ်ကလေးဟာအမြဲတမ်းနွမ်းနေတာမဟုတ်ဘူးနွမ်းနေတဲ့အညစ်အကြေးဟာပြင်ဘက်ကလာတာဖြစ်တယ်ပေါ့ထို့တူပဲစိတ်ထဲကလည်းပဲလောဘအမြဲဖြစ်နေတာမဟုတ်သည့်အတွက်ကြောင့်လောဘဟာအကြောင်းတိုက်ဆိုင်မှာပေါ်လာတာဖြစ်လို့ဒါအညစ်အကြေးတစ်ခုလို့မှတ်ရမှာဖြစ်တယ်ဒေါသဆိုတာလေအာယုန်တစ်ခုနဲ့ပတ်သက်လာပြီးတော့အသင်တင်နှလုံးမသွင်းတတ်လို့ဒေါသဖြစ်စရာအာယုန်နဲ့တွေးတဲ့အခါမှာဒေါသဖြစ်လာဒါလည်းစိတ်ရဲ့အညစ်အကြေးလို့ခေါ်တာမောဟဆိုတာဆင်ញင်သုံးသပ်ရမယ့်အချိန်မှာဆင်ញင်သုံးသပ်နိုင်စွာမရှိဘူးဆုံးဖြတ်နိုင်စွာမရှိဘူးဆိုတဲ့အခါမှာမောဟဆိုတာဝင်လာတာဖြစ်တယ်အဲ့တော့မောဟဆိုတာလေအပြင်ကလာတဲ့ရောက်လာတဲ့အရာသားလည်းဖြစ်တယ်လူရဲ့ခန္ဓာကိုယ်မှာရောက်လာတဲ့အညစ်အကြေးတွေဟာပြင်ပကနေပြီးကိုယ်ကိုရောက်လာတာဖြစ်တယ်။ထို့တူပဲစိတ်ရဲ့အညစ်အကြေးတွေဟာလည်းပဲယမယံခပေါ်လာတာတွေဖြစ်လို့အဲ့ဒါတွေကိုရှင်းပြထားကဲကမ္မထာတရားအထုတ်ခြင်းပဲလို့သူဆိုတာပေါ့နော်။အဲ့တော့ကမ္မထာအထုတ်ခြင်းရဲ့အဓိပ္ပာယ်ကအဲ့ဒါမရှင်းမဲနဲ့ဓာတ်တွေကိုပြန်ပြီးတော့ဟိုလက်ရခေါ်နေတဲ့အကျင့်မျိုးတွေဟာလည်းရှိသေးတယ်။လက်ရခေါ်ပြီးတော့အာဘယ်နှစ်နာရီထိုင်နိုင်လဲငါလို့လူရှိသေးလားဆိုတော့အဲ့ဒါဟိုမကောင်းတဲ့စိတ်တွေကိုပြန်ပြီးတော့ခေါ်သွင်းနေတာ ਨੇ တူတူပဲအဲ့ဒါကိုယ့်ရင်နဲ့နှလုံးထဲမှာအဲ့တော့ကိုယ့်အကိုမမနာတွေဖြစ်တယ်အဲ့ဒါလို့ဖြစ်လာလို့ရှင်ဒါတရားမဟုတ်တော့တရားရဲ့ဆန့်ကျင်မဲ့အတ္တမတွေဝင်နေတာပဲဒီလိုပဲဖြစ်မှာအဲ့ဒါကြောင့်မို့တကယ်သူတော်စင်သူတော်မြတ်မှာစိတ်ရဲ့အညစ်အကြေးတွေဆိုတာကိုရှုစွာသိရမယ်။အခုပြောခဲ့တဲ့လောဘဆိုတာစိတ်ရဲ့အညစ်အကြေးဒေါသဆိုတာစိတ်ရဲ့အညစ်အကြေးမောဟဆိုတာစိတ်ရဲ့အညစ်အကြေးအဲ့ဒီရဲ့စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားနိုင်အောင်ကြိုးစားအထောက်အောင်အဲ့ဒီလိုစိတ်ရဲ့အညစ်အကြေးတွေကိုလုံးဝဖယ်ရှားလိုက်နိုင်ပြီဆိုလို့ရှိရင်ကိုယ်စိတ်လေးဟာဖြူစင်တန်ရှင်းနေတဲ့စိတ်ကလေးဖြစ်သွားတယ်အညစ်အကြေးဆိုတာအမြဲတမ်းဆွဲမှာမဟုတ်ဘူးအမြဲတမ်းဆွဲနေတာမဟုတ်ဘူးသို့တော့အချိန်များစွာပုထုဇဉ်နေမှာတော့အညစ်အကြေးကဆွဲမြတ်တာဆွဲတာပို့ပြီးတော့များလာတော့အလေးအကျင့်ကြီးလိုဖြစ်လာအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမကိုရတဲ့အခါမှာကိုယ်ရင်နဲ့နှလုံးထဲမှာဆွဲနေတဲ့လောဘအညစ်အကြေးကိုအလောဘနဲ့ဖယ်ရှားရမယ်ဆွဲနေတဲ့ဒေါသအညစ်အကြေးကိုမေတ္တာဆိုတဲ့အရောဒါနဲ့ဖယ်ရှားရမယ်ဆွဲနေတဲ့မောဟဆိုတဲ့အညစ်အကြေးကိုအမောဟဆိုတာနဲ့ဖယ်ရှားတာအဲ့ဒါကိုဇာကရိယာနုယောဂနိုးနိုးကြာကြာကြိုးစားခြင်းဆိုတဲ့အဓိပ္ပာယ်ရတယ်ပေါ့အဲ့ဒါကိုပဲကမ္မထာအထုတ်ခြင်းလို့သူတို့ပြောတာအဲ့တော့ကမ္မထာအထုတ်တာရဲ့အနှစ်သာရကကိုယ်စိတ်လေးကိုဒီတိုင်းပြစ်မထားပဲနဲ့တတိနဲ့ပညာနဲ့ထိန်းချုပ်ပြီးစိတ်ထဲမှာဆွဲကပ်နေတဲ့အညစ်အကြေးတွေကိုဆေးကြောတန့်စင်မှုပြုလုပ်ခြင်းပဲဖြစ်တယ်။နော်ဆေးကြောတန့်စင်တာဆေးကြောတန့်စင်တဲ့အလုပ်ကိုလုပ်တာပဲဖြစ်တယ်။အဲလိုဆေးကြောတန့်စင်တဲ့အလုပ်ကိုလုပ်လိုက်လို့စိတ်လေးကလုံးဝဖြူစင်သွားပြီ။အညစ်အကြေးတွေဟာထပ်ပြီးတော့မကတ်တော့ဘူးဆိုရင်ဒါစိတ်ကိုအောင်းနိုင်သူဖြစ်သွားပြီ။အဲ့ဒီကြရင်စိတ်ဟာကိုယ့်ရဲ့ဆန္ဒအတိုင်းကိုထားတဲ့နေရာနေတယ်ဥပမာမဲ့လူတွေရဲ့မျက်မျက်နှိုးနှိုးရှာဖွေစုဆောင်နေကြတဲ့ရွှေဆိုတဲ့တတ္တုတစ်ခုအကြည့်အဲ့ဒီရွှေဆိုတဲ့တတ္တုမှာမလိုလားတဲ့တခြားရောပါနေတဲ့တတ္တုတွေကိုတန့်စင်မှုရွှေကိုနားလဲတဲ့ပရိသတ်တွေကရွှေထဲမှာပါတဲ့အညစ်အကြေးတွေကိုမိဘူးပေးလိုက်အေးပေးလိုက်နဲ့တန့်စင်ပြီးတော့ပေးကြနောက်ဆုံးမှာရွှေစင်ဆိုတာဖြစ်သွားတယ်။အညစ်အကြေးတွေကိုထုတ်လိုက်တော့မှရွှေဟာတန့်ရှင်းစင်ကြယ်သွားပြီးတော့ရွှေစင်ရွှေနှစ်ကိုရတယ်ပေါ့။အဲ့ဒီလိုရွှေအနှစ်ဖြစ်ပြီးဆိုတဲ့အခါမှာလူတွေရဲ့မျက်မျက်နှိုးနှိုးပန်းစင်ကြတဲ့ဒီရတနာပစ္စည်းဖြစ်ပြောင်းလဲပြီးတော့ဝတ်ဆင်ကြတာဖြစ်သွားတယ်ပေါ့။
era luwe luye seha anye jiri yoni me soi jusani tare niya maniu sei mag loba ha senaji loga luri ha kondai ka jara loba jau jara toda jau kondai ka ri jara moha jau kondai ka ri jara loba jibi soi luji lu kondai yau ha loba go matai nai mu soi ကိုယ်သိခါကြာွားကနေ့ခေတ်မှာတော့အဂတိလိုက်စားမှုနဲ့အေးအေးယူခံရတဲ့ဒါသွားပြီပေါ့အဲ့ဒါလို့အေးအေးယူခံရသည့်ဖြစ်စေအေးအေးယူမခံရသည့်ဖြစ်စေလူကြီးလူကောင်းဖြစ်ပြီးတော့လောဘကိုမထိန်သိမ်းနိုင်လို့မတော်လောဘနဲ့တမယာပစ္စည်းသုံးမှုနိုင်ငံပစ္စည်းကိုသုံးဆွဲမိပြီဆိုလို့ရှင်သိခါကြာသွားပြီလေကိုယ်သိခါမရှိတော့ဘူးနော်ကိုယ်သိခါမရှိတော့ ဒါထင်ရှားတာအဲ့ဒါလို့ကိုယ်သိခါတွေကြာဆင်းသွားတယ်အဲ့တော့ကိုယ်သိခါကိုကြာဆင်းစေတာဘယ်သူလဲလို့မေးလိုက်မြင်ဆိုရင်လောဘပဲအလောဘကကိုယ်သိခါကိုကြာဆင်းစေတယ်ဆိုတာရှိမရှိဘူးမရှိဘူးလူတွေတန်းနေဆိုတာကိုယ်သိခါတက်တယ်ရရောတယ်ဂျင်နိုရစီတီဒီဘုဂဝါဖြင့်မတမရရောတယ်ကုညီတယ်ပေးကန့်တတ်တယ်ဆိုတာကိုယ်သိခါပဲ ကိုယ်နိကတက်လာအဲ့ဒီစိတ်ရဲ့အငြိအကြေးမှန်သမျှကိုယ်နိကကိုကြာဆင်းစေတယ်အေးဒေါသဖြစ်လာလို့မထိန်သိမ်းဘူးဒေါသအလျောက်စကားတွေမမယွင်းနေပြောမိတယ်ဒေါသကိုမထိန်နိုင်လို့လှုပ်တစ်ခုလုံးမိတယ်ဆိုရင်အရှက်တကွဲအကျိုးနဲ့ဒီကိစ္စမျိုးတွေဖြစ်လာတယ်နောက်ဆုံးကျတော့အရှက်တကွဲအကျိုးနဲ့တွေမကဘူး ဒီရာဇဝမှုကျွလွန်တဲ့အနေထားတစ်ခုထီအောင်ရောက်သွားပြီးတော့လူဟာဆယ်တော့ကမျိုးစုံနဲ့ကြုံကြဒါလူလောကမှာမကြားခြင်းဆုံးပဲအဲ့ဒါဒေါသကဒေါသဆိုတဲ့အငြိအကြေးဟာရှင်ထဲမှာဝင်ရောက်လာတဲ့အတွက်ကြောင့်စိတ်တက်ကမကောင်းတာတွေကိုဖန်တီးပစ်လိုက်တာပဲဖြစ်တယ်ပေါ့ဒေါသဟာလည်းလူရဲ့ကုန်သိခါကိုကြာဆင်းစေတယ် မောရှိလာပြီဆိုလို့ရှိရင်လည်းမပြောတင်တာတွေပြောမိသွားတယ်မလုံးတင်တာတွေလုံးမိသွားတယ်လူကြားထဲမှာရှက်ဖွဲအရာတွေဖြစ်လာတယ်ခဏိခေတ်ဆိုရင်ပို့ဆိုးတယ်ပေါ့နော်ဘာလို့လို့ဆိုဆိုရှယ်မီဒီယာတွေကအခုပြောလိုက်တော့ကြားကြားကုန်တာကုန်မမှန်ကန်ကမမှန်ယွင်းတခုလုံးလိုက်ပြီဆိုရင်ချက်ချင်းသိကုန်ကြအဲ့ဒါလို့သိခါကြားပွဲရတွေဟာလင်းလင်းမြန်မြန်ဒီ လောဘဒေါသမောဟဆိုတာတွေကတွန်းပို့နိုင်တာတွေဖြစ်တယ်ဗောဒါကြောင့်မို့လောဘဒေါသမောဟဆိုတဲ့စိတ်ရဲ့အငြိအကြေးတွေကောင်းကျိုးမပေးဘူးလူရဲ့ဂုဏ်သိက္ခာတွေကိုစုံစုံမြုပ်သွားစေတယ်သိက္ခာကျစေတယ်ဆိုတာကိုလည်းအမြဲတမ်းထင်ရှားတယ်ဗောအေးလောကမှာလူတော်လူကောင်းလို့ပြောရတဲ့ပုဂ္ဂိုလ်တွေဟာဒီတစ်ဖက်သားကိုကူညီတယ်ရဲ့ရောတယ် တပည့်သားပေါ်မှာမေတ္တာထားတယ်အစဉ်အစိမ့်တွေရှိတယ်အသိပညာအတတ်ပညာနဲ့တပည့်သားကိုကူညီဆောင်ပါတယ်မင်္ဂလာနဲ့လမ်းတွေကိုညွှန်ပြတယ်ဆိုဆုံးပါတယ်တုံသင်ပေးတယ်ဆိုတာတွေဟာလူလောကမှာကုန်သိခါကိုတက်လာစေတဲ့အရာတွေပဲဖြစ်တယ်ပေါ့အဲ့ဒါကြောင့်မို့ကုသိုလ်နဲ့အကုသိုလ်စိတ်ရဲ့အငြိအကြေးတွေကိုဆန်းရဆန်းရအစွမ်းထက်တဲ့ ဖြေစေတွေနဲ့ဆေးကြောတန့်စင်ပေးရမှာဖြစ်တယ်အဲ့ဒါလို့ဆေးကြောတန့်စင်ပေးလို့အငြိအကြေးကင်းစင်သွားတဲ့စိတ်ကသာလေးရွှေစင်ရွှေနစ်လို့တံမိုးတွေဖြစ်လာတာဖြစ်တယ်တံမိုးတွေတက်လာမှာဖြစ်တယ်အဲ့ဒါလို့တံမိုးတက်လာတဲ့ပုဂ္ဂိုလ်တွေဟာတကယ်ကိုကိရိတာအငြိအကြေးလုံးဝကင်းသွားပြီဆိုရင်တကယ်ယဟန္တာပုဂ္ဂိုလ်စိတ်ကိုအောင်းနိုင်သူဆိုတာဖြစ်သွားတယ်စိတ်ကိုအစိုးရသွားပြီ အဲ့ဒီစိတ်ကိုစိုးရသွားတဲ့ပုဂ္ဂိုလ်တယောက်ဟာကိုယ်စိတ်ဟာကိုထားတဲ့အတိုင်းပဲနေသွားတယ်ကိုယ်စိတ်ထဲမှာမကောင်းတာတွေဝင်ပူးလို့လည်းမရတော့ဘူးစိတ်ဟာထာဝရစင်ကြယ်ဖြူစင်ပြီးတော့နေတယ်အဲ့တော့ထာဝရဖြူစင်နေတယ်ဆိုတဲ့ပုဂ္ဂိုလ်တယောက်ရဲ့အနေထားဟာစိတ်တွေဝိတုဒ္ဓေတုက္ကတိပါတိခင်ခါမြတ်စွာဘုရား ကိုယ်စိတ်လေးတန်ဆင်းစင်ကြယ်လာပြီဆိုလို့ရှိရင်အကောင်းကိုပဲမျှော်လင့်ရမယ်။ဘာတွေကောင်းလို့ဆိုရင်သူပြောသမျှဆိုသမျှတွေလည်းအကောင်းပဲလုပ်သမျှတွေလည်းအကောင်းပဲ။
ပြောရဆိုတာကောင်းသည့်အတွက်ကြောင့်နောင်မွားရှိသေးရင်လည်းနောင်မွားအတွက်ကောင်းမယ်ဆိုပါစို့ရဟန္တာဖြစ်သွားရင်ရဟန္တာပုဂ္ဂိုလ်ရဲ့နောင်မွားဆိုတာနိဗ္ဗာန်ပေါ့တံပရာယိကလို့သုံးတယ်တစ်ခါတည်းလေးနိဗ္ဗာန်ကိုနော်ရဟန္တာပုဂ္ဂိုလ်ရဲ့နောင်မွားလို့သုံးမယ်ဆိုရင်လည်းသုံးလို့ရနိုင်တယ်လို့စာပေကျမ်းကမှာဒီတံပရာယိကနိဗ္ဗာန်လို့ဒီလိုသုံးတယ်မျိုးတံပရာယိကဆိုတဲ့ ตาอุปาริเตตะนิพพานอนุปาริเตตะนิพพานကိုခွဲပြောတဲ့အခါမှာตาอุปาริเตตะนิพพานကတိဋ္ဌာတမိကနိဗ္ဗာန်မျက်မှောက်ဘုရားမှာရတဲ့နိဗ္ဗာန်อนุปาริเตตะนิพพานဆိုတာตัมปรายิกะนิพพานตัมปรายิกะนิพพานဆိုတာเตติยิฉะမဲ့ဒါဆိုလို့ပေါ့เนาะเตติยิฉะမဲ့ဘုရားအဲ့တော့လာလာခေါင်းနေဟာစိတ်ဖြူစင်တဲ့ပုဂ္ဂိုလ်တွေအတွက်သာလာလာခေါင်းဆိုတာရှိတယ်စိတ် မဖြူစင်မှုဆိုရင်လာလာကောင်းဆိုတာမရှိနိုင်ဘူးဆိုတာကိုမှတ်သားကြရမှာဖြစ်တယ်။ဒါကြောင့်မို့ဘုန်းကြီးတို့တွေအရေးတကြီးဒီကိုယ့်ကိုပြုပြင်ထိန်းသိမ်းကြရမှာတော့ကိုယ်စိတ်လေးသာဖြစ်တယ်။ကိုယ်စိတ်ကိုတတ်နိုင်သမျှနိုင်အောင်ထိန်းကျောင်းနိုင်လို့ရှိရင်သူတော်စင်သူတော်မြတ်ဖြစ်တယ်။အစွမ်းကုန်စိတ်ကိုအောင်းနိုင်သွားပြီဆိုလို့ရှိရင်တော့ရဟန္တာပုဂ္ဂိုလ်ဖြစ်တယ်ဆိုတာအဲ့
ဒီကိုထိန်သိမ်းမှုတွေမျိုးစုံနဲ့ထိန်သိမ်းဆောင်ရှောက်သွားကြမှာဖြစ်တယ်အဲ့လိုထိန်သိမ်းဆောင်ရှောက်သွားနိုင်မှသာလဲတန်တရာထဲမှာကြုံတွေ့ရတဲ့ဆင်းရဲဒုက္ခတွေကလည်းလွတ်မြောက်မှာဖြစ်ပြီတန်တရာဟောကလွတ်မြောက်ပြီသာဝရအငြိမ့်သက်ဆိုတဲ့နိဗ္ဗာန်ကိုလည်းစိတ်ကိုထိန်သိမ်းနိုင်သူတွေသာလဲနိဗ္ဗာန်ဆိုတဲ့အငြိမ့်သက်ကိုရရှိနိုင်တာဖြစ်တော့ကြောင့်ခွန်ကြီးတို့တွေ
်